ဘွားလွန်ရဲ့ဦးလေးရာဒီနေ့ကိုရှောက်ခေကတ်တဲ့ဘွားကတ်တဲ့ညံဘယ်လိုချိန်တွေတီအောင်ဘယ်စီမနီရှောင်းပုံးတလေအာယေဝမီဝဲချေပြောင်းမပြေနိုင်ကေDVD